mitdc ကွန်ပျူတာနဲ့ရှင်တွေမှာကြိုဆိုလိုက်ပါတယ်ညီမတို့ရဲ့ mitdc ရှင်တွေကို subscribe မလုပ်သေးဘူးဆိုရင် subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ညီမကတော့တူဝင်ဖြစ်ပါတယ်ညီမဒီနေ့ရှင်းပြမယ့်တန်ခါးစာကတော့ပွဲဝဲစလင်းတဲ့တန်ခါးစာလေးပဲဖြစ်ပါတယ်ဒီပုံလေးမှာဒီပွဲဝဲဆောင်ကလေးပဲတော့မှာဖြစ်ပါတယ်ဒီပုံကပထမဆုံးနေရာပေါ်လိုက်ပါမယ်နေရာဒီနေရာပြာကိုပေးစပေးကြပါတယ် keyboard ဘက်ကဆိုရင် control ခြေကိုနှိပ်ပြလို့ရပါတယ်ဒါဆိုတော့ဒီမှာလေးကတက်ရလာပါပြီပြီးရင် order down ပြုတ်လိုက်ပါမယ် email ထဲမှာ order down ဆိုပြီးရှိပါတယ် keyboard ဘက်ကဆိုရင်တော့ shift ရဲ့ control ရဲ့ allen ကိုတွင်းနှိပ်ပြလို့ရပါတယ်ဒါဆိုဒီမှာအလင်းနည်းနည်းတော့လင်းတော့ပါပြီမင်းရဲ့ပုံကိုပြင်ကြည့်နေဆိုရင်ဒီလေယာပေါ်ထားတဲ့လေယာလေးကိုမျက်လုံးမိတ်ပြီးမင်းရဲ့ပုံလေးကိုပြင်ကြည့်ရပါတယ်ပြီးဒီပုံမှာအလင်းမောင်ရှင်မှာဖြစ်ရဲ့သူရဲ့မျက်နှာလေးကို quick selection တွန်းနဲ့ selection ပြလိုက်ပါမယ်ဒီပဒါဆက်အကြည့်သေးကိုတော့ keyboard မှာရှိတဲ့ data ခွင့်စားကိုပဲလေးနဲ့အကြည့်သေးလို့ပြလို့ရတယ်လို့ဒီမှာညာလေးကိုကလစ်ချန်ချလိုက်ပါဒါဆိုဒီမှာ site ဆိုပြီးရှိပါတယ်ဒီ site ကလည်းအကြည့်သေးလို့ပြရပါတယ်ဒီမှာ50နှစ်ဆိုရင်ဒီမှာနေနေတော့ကြည့်တော့များမှာဖြစ်ပါတယ်30ထားလိုက်ပါမယ်30ပြီးသူရဲ့မျက်နှာလေးကို selection ပြလိုက်ပါမယ် selection ပြတဲ့အခါဒီနားမှာဒီadd selection ကိုရွေးပြမှာဖြစ်ပါတယ်ဒါမှသာ selection နဲ့တစ်ခုနဲ့တစ်ခုပေါင်းသမှာဖြစ်ပါတယ် new selection ကိုရွေးပြတယ်ဆိုရင်တော့ကျွန်တော်ရွေးပြတယ်ဆိုရင် selection တစ်ခုပဲပြရမှာဖြစ်ပါတယ်နောက်ထပ်အသက်ပြီးရင်အရင်ကပြထားတဲ့ selection ပြန်ပြောင်းသွားမှာဖြစ်ပါတယ်ဒါကြောင့် add selection ကိုရွေးပြမှာဖြစ်ပါတယ်ဒါမှသာ selection တစ်ခုနဲ့တစ်ခုပေါင်းပြလို့ရတာဖြစ်ပါတယ်ဒီ quiz အကြည့်အသေးကိုတော့ဒီမှာရှိတဲ့ data quiz ကိုပြလေးနဲ့အကြည့်အသေးလို့ပြရပါတယ်ဒီမှာဒီပုံနေတဲ့ selection ကိုပြင်နှုတ်ရှင်နေဆိုရင် keyboard ကအတက်ကြီးလေးကိုအသုံးပြုလို့ရသလိုဒီမှာ set first selection ဆိုပြီးရှိပါတယ်ဒီ set first selection ကိုနှိပ်ဝင်လေဒီပုံနေတဲ့ selection လေးတွေကိုပြင်နှုတ်ပြလို့ရပါတယ် keyboard ကဆိုရင်တော့အတက်လေးကိုအသုံးပြုလို့ရပါတယ်အတက်ကိုနှိပ်လိုက်တာနဲ့ဒီအပေါင်းလောက်ခဏလေးမှာအနှုတ်ပြုံးတာကိုများမှာဖြစ်ပါတယ်ပြီးရင်ဒီမှာ set first selection မှာ selection နဲ့ဝင်နေတာကိုများမှာဖြစ်ပါတယ်ဒီထားလေးထားလိုက်ပါမယ်ပြင်ဖက်တာပေးပါမယ်ဖက်တာပေးမယ်အတွက် select ကိုဝင်ပါမယ် select ထဲမှာ modify ဆိုပြီးရှိပါတယ် modify မှာဒီမှာဖက်တာဆိုပြီးရှိပါတယ် keyboard ဘက်ကဆိုရင်တော့ shift ရဲ့ F7 ကိုတွင်းနေပြလို့ရပါတယ်ဒီမှာဖက်တာရေးလေးဆိုပြီးရှိပါတယ်ဖက်တာရေးလေးမှာတော့25-30ထားပြဖြစ်ပါတယ်လူပုံညနာကိုဖက်တာပြမှာဖြစ်ပဲ30ထားလိုက်ပါမယ်ပြီးရင် enter ခပ်ပြလို့ရသလို okay ကိုနေပြလို့ရပါတယ်selection နဲ့ဝင်သွားပြီဆိုရင်တော့ layer ပေါ်ပါမယ် layer view layer ပြာကိုပြီးkeyboard ဘက်ကဆိုရင် control J ကိုနှိပ်ပြရပါတယ်ဒါဆိုတော့ဒီမှာ layer အသေးရတော့ပါပြီပြီးဒီပုံလေးကိုအလင်းအောင်ရှင်းပါမယ် image မှာအကျဉ်းမှဆိုပြီးရှိပါတယ်အကျဉ်းမှမှာ label ကိုနှိပ်ပါမယ် keyboard ဘက်ကဆိုရင် control L ကိုနှိပ်ပြရပါတယ်ပြီးပုံရဲ့အခင်းတွေကိုကြည့်ပဲအလင်းအောင်ရှင်းပြလိုက်ပါမယ်ထားလေးပဲထားလိုက်ပါမယ် okay ကိုနှိပ်ပြရသလို enter ခပ်ပြရပါတယ်ပြီး email adjustment မှာ cabis ကိုနှိပ်ပါမယ် keyboard ဘက်ကဆိုရင် control M ကိုနှိပ်ပြရပါတယ် okay ကိုနှိပ်ပြလိုက်ပါပြီး color ရှင်းပါမယ် email adjustment color balance ဆိုပြီးရှိပါတယ် keyboard ဘက်ကဆိုရင် control B ကိုနှိပ်ပြရပါတယ်ပုံရဲ့အခင်းတွေကိုကြည့်ပဲ color လေးကိုရှင်းပြလို့ရပါတယ် okay ကိုညှက်လိုက်ပါပြီးရင်ဒီ layer တစ်ခုကိုပေါင်းမှာဖြစ်ပါတယ် layer တစ်ခုကိုပေါင်းမယ်ဆိုရင် layer ထဲမှာဒီမှာ match down နဲ့ပေါင်းပြလိုက်ပါ layer အကုန်လုံးကိုပေါင်းမယ်ဆိုရင်ဒီမှာ pattern image နဲ့ပေါင်းပြရမှာဖြစ်ပါတယ်
ဒါမှမဟုတ် match visible နဲ့လည်းပေါင်းပေးရပါတယ်လေယာဉ်တစ်ခုတည်းပေါင်းမယ်ဆိုရင်ဒါ match တောင်းကိုရေးပြလိုက်ပါဒါဆိုဒီမှာလေယာဉ်တစ်ခုပေါင်းတော့ပါပြီဒီလေယာဉ်အကုန်လုံးကိုပေါင်းချင်တယ်ဆိုရင်လေယာဉ်ထဲမှာရှိတဲ့ flat email နဲ့ပေါင်းပေးရပါတယ်ဒါဆိုဒီမှာလေယာဉ်အကုန်လုံးပေါင်းတော့ပါပြီသူရဲ့ဒီကောင်းပန်းလေးပဲလို့ဒါဖြစ်ပဲပိုင်တိုးလေးနဲ့နှိလိုက်ပါမယ်ပိုင်တိုးကို keyboard ဘက်ကဆိုရင် P ကိုနှိပေးရပါတယ်ပိုင်တိုးကိုအသိပြတာကဇုံးကိုရောအနိကကြည့်ဝဲထိထုတ်ပြလိုက်ပါမှားတယ်ဆိုရင်ဒါ control Z နဲ့ပြန်ဆွဲလိုက်ပါမှားတယ်ဆိုရင် control Z နဲ့ပြန်ဆွဲလိုက်ပါပရန်လေးကိုရွှေ့ရှင်နေဆိုရင် keyboard မှာရှိတဲ့ကီလီနဲ့ရွှေ့ပြရပါတယ်ဒီတော့ Simon နဲ့ဆုံးပြီဆိုရင်တော့ဒီအဝဲပုံစံနဲ့ပုံမှာဖြစ်ပါတယ်ပြီးရင်ဖတ်တာပေးပါမယ်ပြီးရင် mass selection လုပ်ပါမယ် mass selection ကိုနှိပ်ပါမယ် mass selection မှာ filter radius ဆိုပြီးပါတယ် filter radius မှာတော့ဝင်ထားလိုက်ပါမယ်ပြီးရင် okay ကိုညှပ်လိုက်ပါ layer ပေါ်ပါမယ် layer ဒီမှာ new ကိုနှိပ်ပါမယ် new layer ပြကိုပြီးဒီဘက်ကဆိုရင် control J ကိုနှိပ်ပြရပါတယ်အဲဒီမှာသူရဲ့ comment ရတော့ပါပြီပြီးရင် move tool လေးနဲ့ရွှေ့လိုက်ပါမယ်ဒီပုံကအကြည့်သေးလို့တဲ့ကဒီတော့တိုင်းကနေဒီတော့အကြည့်သေးလို့နေဆိုရင်တော့ပုံကပြတ်သွားမှာဖြစ်ပါတယ်အဲကြောင့်ဒီမှာဒီတော့ရတဲ့ပုံကတော့တင်ဆက်လိုက်ပါမယ်အဲကြောင့်ဒီပုံကအကြည့်သေးလို့တဲ့က keyboard မှာရှိတဲ့အတက်လေးကိုအသုံးပြဖြစ်ပါတယ်အတက်ကိုဒီဝဲပုံကနင်းလာကြည့်ပြလိုက်ပါပြီးရင် enter ခေါက်လိုက်ပါမယ်ဒါမှမဟုတ် image ကိုနှိပ်ပြရပါတယ်ပုံကအင်းရဲ့အခြေအနေကိုကြည့်ပဲပြုလုပ်ပြမှာဖြစ်ပါတယ်ဒီအင်းပုံကကြည့်တော့မယ်ဆိုရင် keyboard ဘက်က control T ကိုညှပ်လိုက်ပါပြီးရင်ပုံကိုနည်းနည်းလေးတိတ်ပြလိုက်ပါဒီပုံကိုတိတ်တဲ့အခါကျဒီ download လေးကနေ keyboard ဘက်က adjust လေးကိုပြည့်ပဲတိတ်ပြလို့ရပါတယ်ဒါဆိုဒီမှာပုံနဲ့အညီတိတ်တော့ကိုမြန်မှာဖြစ်ပါတယ်ဆိုတော့အနိကကြည့်ပဲပြုလုပ်ပါမယ်ပြီးရင် image ပြလိုက်ပါဆိုရင် control Z နဲ့ပြန်ဆက်ပါမယ်ဒီမှာဒီအင်လေးကိုနေလာသိနေတယ်ဆိုရင် control T တော့ဒီမှာဝဲကိုနှက်လိုက်ပါဒါဆိုဒီမှာပုံလေးကိုနည်းနည်းလားသိပြလို့ရဒီမှာအနောက်ရည်တွေကိုဒီနေ့မှာဒီတော့ညလည်းအဖြူလေးပြောင်းသွားပြီဆိုရင်တော့ဒီပုံလေးကိုအနောက်ရည်တွေကိုစစ်ပြလို့ရပါပြီဒီမှာဒီညလည်းအဖြူလေးပေါ်နေပြီဆိုရင်တော့ဒီပုံကိုပြုလုပ်ပြလို့ရပါပြီပြီးရင်အမေရှိပြလိုက်ပါ
နေနေတော့တင်လိုက်ပါမယ်ပြီးရင်အန်တာခေါက်ပြလိုက်ပါဒီကိုထောလေးကိုနေရာရှင်းပြလိုက်ပါမယ်ဒီဥထောကိုဒါနည်းနည်းသေးချင်တယ်ဆိုရင်လည်း control D လေးနဲ့လုပ်ပြရပါတယ်ဒီမှာဒီဘက်ကအတောက်ကပြီးပဲဒီပေါ်သိပြရပါတယ်ဒီတောင်းရလေးတွေကိုလည်းသူရဲ့ဒီခေါင်းရည်နဲ့အညီထပ်ချင်တယ်ဆိုရင်ဒီမှာ web နေလိုက်ပါပြီးညနေမှာဒီလိုညချူလေးပုံလေးပဲဆိုရင်ဟိုပြုလုပ်ပြရပါပြီညပြုလေးပုံလေးပဲဆိုရင်တော့တောင်းရလေးတွေကိုဒီမှာအနိကကဲပြလို့ရပါပြီဒီမှာကက်တော့ကိုများမှာဖြစ်ပါတယ်ဒီကောနမဒီတော့ညဖူလေးပေါ်နေပြီဆိုရင်တော့ mouse ကိုဖြီးပဲဒီအနားလေးတွေကိုရှုံးပြလို့ရပါပြီင်းထားရှင်တဲ့အနေထားလေးကိုတိထားပြလို့ရပါတယ်ဒီစနေထားရှင်နေဆိုရင်ဒီမှာအမြင့်ရှိပြလိုက်ပါကီကိုဘကဆိုရင်တော့အန်တာခောက်ပြလို့ရပါတယ်ဒီပုံလေးကိုဒီဥထောလေးကိုနေတော့စောင်းရှင်နေဆိုရင်ဒီမှာဒီပုံစံနဲ့ပုံလေးပဲဆိုရင်တော့မောင်လေးကိုဖြီးပဲစောင်းပြလို့ရပါပြီပြီးရင်အမြင့်ရှိပြလိုက်ပါမယ်ဒီမှာကလော့ဆန်တူလင်းနဲ့အစားထုတ်လိုက်ပါမယ်ဒီမှာနေထဲမှာစကြလဲနေတဲ့နေရာလေးမြန်မှာဖြစ်ပါတယ်ဒါကြောင့်ကလော့ဆန်တူလင်းနဲ့အစားထုတ်လိုက်ပါမယ်ဒီဥကောင်းလျာလေးကိုဒီလျာလေးကိုကတိချက်ချလိုက်ပါပြီးရင်ကလော့ဆန်တူကိုနှိပ်ပါမယ်ကီလိုဘကဆိုရင် S ကိုနှိပ်ပြလို့ရပါတယ်ဒီကွင်းဆက်ဒီပဒါဆက်အကြည့်သေးကိုတော့ဒီဘက်မှာရှိတဲ့လေသာကွင်းစားကွက်ပလေးနဲ့အကြည့်သေးလို့ပြလို့ရပါတယ်ပြီးရင်အတော့ကပြပဲအစောတမဲ့သားလေးကိုခရီးရှင်းညလိုက်ပါပြီးညလေးမှာမောင်လေးနဲ့ပြပဲဆင်းပြလိုက်ပါရတော့ပါပြီပြီးရင်ဒီနေရာပုံစုကိုဒီဘက်ကကောင်ထိုးလေးကိုပြပဲဆက်လက်ပြလိုက်ပါပြီးရင်မိုးတူလေးနဲ့နေရာရှက်ပြလိုက်ပါဒီဘက်ကအရောမြလေးနဲ့ရှင်းပြလိုက်ရပါတယ်ဒါသင်ကြားဒီမှာဘိုးရဲစုံလေးလေးပြီးတော့ပါပြီဒီအင်းပုံစံလေးကိုနည်းနည်းတော့ပြင်တော့ရှင်နေဆိုရင်လည်းလုပ်ပြရရပါတယ်ခရီးရှင်းညလိုက်ပါပြီး control ဒီလေးဒီကိုနှက်လိုက်ပါပြီးမှဝက်ကိုနှိပ်ပါမယ်ဒီများပြုနေပုံလေးပဲဆိုရင်တော့မိမိပြုလို့ရှင်တဲ့ပုံစံလေးတွေကိုမောင်လေးနဲ့ပြုပဲလုပ်နေတဲ့နေရာလေးတွေကိုလုပ်ပြရပါပြီမျက်လုံးနဲ့ကြည့်ပဲအဆင်ပြေမြဲနေထားကိုထပ်ပြလိုက်ပါဒီနဲ့ထားပြီးနေဆိုရင်အတက်ခောက်ပြလိုက်ပါပြီးရင်ဒီလေးကခုကိုချစ်ကိုပြပဲဆက်လိုက်ပြလိုက်ပါမယ်ပြီးရင်မိုးတူလေးနဲ့အောက်နေနဲ့ရှာပြလိုက်ပါဒီမျက်လုံးမှာကြည့်ပဲအဆင်ပြေမဲ့အနေထားကိုထပ်ပေးရမှာဖြစ်ပါတယ်အတက်ပြုလို့ရှိနေဆိုရင်လည်းပြုလုပ်ပြရပါတယ်ဒီလေအကုန်လုံးကိုပေါင်းလိုက်ပါမယ်လေအကုန်လုံးကိုပေါင်းရှိနေဆိုရင်လေထဲမှာဖက်တန် image ဆိုပြီးရှိပါတယ်ဖက်တန် image နဲ့လေအကုန်လုံးကိုပေါင်းပေးရပါတယ်ဒီဘွဲဆုံးလေတဲ့ကမင်းမျက်လုံးမှာကြ
ပြည့်ရဲ့အစပင်ရဲ့အနေထားကိုထားပြလို့ရပါတယ်ဒီဖိုင်လေးကိုသိချင်တယ်ဆိုရင်ဖိုင်ဒီမှာ sip as ပေးရှိပါတယ် keyboard ကဆိုရင်တော့ shift ရဲ့ control ရဲ့ s ကိုတွဲထည့်ပေးလို့ရပါတယ်ပြီးရင်သင်မဲ့ဖန်ကိုရွေးပြလိုက်ပါဒီမှာဒီနေရာလေးမှာသိချင်တယ်ဆိုရင်နေရာလေးမှာသိလို့ရပါတယ်ဒါမှ desktop မှာသိချင်တယ်ဆိုရင်လည်း desktop ကိုရွေးပြလိုက်ပါဒီမှာ desktop မှာသင်လိုက်ပါမယ်ဒီမှာ file လေးစပေးရှိပါတယ် file လေးမှာမိမိနဲ့တဲ့အမည်ကိုရွေးပြရပါတယ်00 2လို့ရေးလိုက်ပါမယ်ပြီးရင်ဒီမှာ sip artan ဆိုပြီးရှိပါတယ် sip artan မှာတော့ဒီပုံလေးကိုနောက်တစ်ခါပြန်သုံးချင်တယ်ဆိုရင် Photoshop အနေနဲ့သုံးပေးလိုက် PSD ဖိုင်ပုံစံနဲ့သင်ပြရမှာဖြစ်ပါတယ် Photoshop PSD ဖိုင်ပုံစံနဲ့သင်ပြရမှာဖြစ်ပါတယ်နောက်တစ်ခါပြန်မသုံးချင်ဘူးဆိုရင်တော့ JPEG ပုံစံနဲ့သင်ပြရဖြစ်ပါတယ် JPEG ပုံစံနဲ့သင်လိုက်ပါမယ်ပြီးရင် sip ကိုညှပ်လိုက်ပါ quality မှာတော့ snap ထပ်ပြမှာဖြစ်ပါတယ် okay ကိုညှပ်လိုက်ပါဒါဆိုရင်ဒီပုံလေးကိုသင်ပြီးတော့ပါပြီဒါဆိုရင်ညီမချင်းလေးရှင်းပြပေးတဲ့သင်ခန်းစာလေးကိုနားလည်မလို့မြင်နေပါတယ်ညီမရဲ့ဒီသင်ခန်းစာကိုကျန်တဲ့ဆိုရင်တော့ like and subscribe လေးလုပ်ပေးပါအောင်နော်ကြည့်ရှုပြီးတဲ့ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်